လူကြီးမင်းတို့ကိုဒီနေ့မိတ်ဆက်ပေးမှာကတော့အိမ်နဲ့ခြံရောင်းလေးပဲဖြစ်ပါတယ်ဒီအိမ်နဲ့ခြံဟာဆိုရင်ရန်ကုန်တိုင်းမော်ဘီတက်ကြီးကုန်းမြို့နယ်မှာတည်ရှိရဖြစ်ပါတယ်ခြံထဲမှာလည်းမြေလွတ်များစွာပါရှိရတဲ့အတွက်ကြောင့်မိမိချိုင်းနေတဲ့ဒီအဆောက်အဦကိုဆောက်လုပ်နိုင်မှာဖြစ်ပါတယ်ခြံဝန်းအတွင်းမှာအာစီတိုက်တစ်လုံးပါရှိပြီးတိုက်အကျယ်ကတော့ပေ29ပေ48ပေပဲဖြစ်ပါတယ်ရန်ကုန်ပြည်လမ်းကနေကားနဲ့ဖြစ်ဖြစ်ဆိုင်ကယ်နဲ့ဖြစ်ဖြစ်ဝင်လာမှာက2မိနစ်ခန့်သာဝင်ရမှာဖြစ်ပါတယ်မြေမျိုးစားလေးကတော့ကြီးမြေမျိုးစားလေးပဲဖြစ်ပါတယ်ရောင်းချပေးမယ်ဈေးနှုန်းလေးကတော့3,200ချက်ဖြစ်ရောင်းချပေးတော့မှာဖြစ်ပါတယ်အိမ်အတွင်းမှာမာစတာဘက်ရုံတစ်ခန်းစင်ဂယ်ရုံ3ခန်းစုစုပေါင်းအိမ်ခန်း4ခန်းပါရှိလို့မိသားစုတွေမိဘတွေနဲ့တာသမီအတူတူနေခြင်းတဲ့သူတွေအတွက်အဆင်ပြေပါတယ်kitchen room တည်တံ့တစ်ခန်းပါဝင်ပြီးအိမ်အပြင်စင်ကလည်းအဆင်သင့်တက်နေလို့ရတဲ့ပုံစံမျိုးလေးဖြစ်ပါတယ်ဒီအိမ်နဲ့ခြံကိုစိတ်ဝင်စားပါက399423319999ကိုဆက်သွယ်မိမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်